အလူကောက်သူများတာယာမင်းဝေကျွန်တော်တို့ကတော့ထူထင်းလေးလံနေတဲ့အမောင်းကိုစောင်းလို့ခြုံထားရတဲ့ညပါပဲအနှက်ရောင်မြူတွေကလူပေါ်ကိုတလွင်လွင်ခုန်ချနေကြတယ်အဲ့ဒီခိုက်တဲမှာဟိုးဝေးရနေတစားစနင်းလာတဲ့ညချေတန်တစ်ခုကိုကျွန်တော်ကြားလိုက်ရတယ် ကျွန်တော်ကခြေတံတွေကိုအသက်အောင်ပြီးနားထောင်နေရတယ်။မြေပတ်ကြမ်းအတုဖတ်ဆွေးငယ်ငယ်ဦးနေကြသလိုခြေတံတွေကလည်းဆွေးမြေရှည်လျားလာတယ်။ဒါပေမဲ့နောက်ဆုံးတော့ခြေတံတို့တိုးတက်သွားတယ်။ခြေတံရှင်ဟာကျွန်တော်ရဲ့မလှမ်းမကမ်းမှာရောက်နေပါပြီ။ဖြူရောင်မိခိုးတွေကသူ့ရှေ့မှာဒိုင်းလိုကာလာကြလို့ကျွန်တော်ကြည့်ရတာ ဝေဝေဝါဝါဖြစ်နေတယ်။မိခိုးဖြူတွေလွင့်ပြန်ပြေရှင်းသွားတော့မှာပဲလူတယောက်ကိုမြင်ရတယ်။အဲ့လူဟာလွင်မျောနေတဲ့ဆမ်းမြင်ရှည်တွေနဲ့စိတ်တစဆန်တယ်။မတည်တတ်တဲ့တေလီဝတ်ယုံတထယ်နဲ့ဒီညကိုပင်လယ်လိုဖြတ်ကူးလာခဲ့တယ်။သူ့ကိုယ်မှာလည်းနှင်းမြူတွေဖိတ်လက်ဆူဆွဲလို့ကျွန်တော်သူ့ကိုမေးလိုက်တယ်။ ခမရဘူးလေသူ့ဖြေတန်ကတိုးညင်းပေမဲ့ပြတ်သားတယ်ငါဘန်းစင်ပန်ကိုဟင်ကျွန်တော်အပြင်းထန်ဝမ်းတာသွားတယ်သူကတော့တည်ငြိမ်စွာရက်တန့်နေရင်ကကျွန်တော်မေးလာတယ်မင်းငါရဲ့အာလူစားသူများဆိုတာပချေကားကိုသိလားခေါင်းငယ်ရင်ပြန်ဖြေလိုက်တယ်သိတာပေါ့အဲ့ဒီပချေကားရဲ့မိတ္တူပုံတွေကိုလည်းကျွန်တော်ကြည့်ဘူးတာပေါ့ သိကြတယ်။ပချီကားထဲမှာအာလူကိုကြည့်နေတဲ့လူတွေရဲ့မျက်လုံးတွေကလည်းသိလက်ရမြောက်တယ်။အဲ့ဒီမျက်လုံးတွေဟာစာလောင်မွတ်တိတ်မှုတွေနဲ့ကျွန်တော်ကအားတက်တဲ့ရောနဲ့ပြောနေတော့မှသူကစူပတ်နေတဲ့တပ်ပြင်းရှည်တစ်ချက်ကိုချတယ်။လောင်မီးစံနဲ့အဲ့ဒီအငွေ့တက်ကြောင့်ကျွန်တော်စကားတွေရက်သွားရတယ်။သူကအကွဲကွဲလေးတန်နဲ့ပြောလာတယ်။ အဲ့ဒီပချီကားပေါ့ကွာကျွန်တော်ကနားမလဲပါအဲ့ဒီပချီကားကဘာဖြစ်လို့လဲကျွန်တော်မေးတော့သူကအနောက်ဘက်အမှောင်ထုတယ်ကိုလက်နဲ့တစ်ချက်ဖွင့်ရမ်းလိုက်တယ်သူ့လက်ထဲမှာပချီကားတစ်ချက်ပါလာတယ်ကျွန်တော်ကိုပြတယ်ကြည်စမ်းမောင်ကွာဒါအလူစားသူများပချီကားပေါ့ကျွန်တော်ကဆွဲယူကြည့်ပြီးဟင်ကနေဖြစ်သွားမိရဲ့သူ့ကိုပြန်မော့ကြည့်တော့ သူကခေါင်းကိုဖြည့်ဖြည့်ချင်းညှိပြတယ်။အေးအဲ့လိုဖြစ်နေတယ်။မျက်လုံးတွေဘယ်ရောက်သွားလဲ။ပချီကားထဲမှာအာလူကိုစိုက်ကြည့်နေတဲ့သူတွေရဲ့မျက်လုံးတွေမရှိတော့ဘူး။သူတို့ကမျက်လုံးဟောက်ဘက်တွေနဲ့ငေးငိုင်နေကြတယ်။ကျွန်တော်ထပ်မေးလိုက်တယ်။မျက်လုံးတွေဘယ်ရောက်သွားလဲ။ဘန်ကူကတပိုင်းတစနာကြီးဟန်နဲ့ပြုံးတယ်။ ငါလဲအဲ့ဒါကိုတီးကျင်နေရပဲဟင်ဟုတ်တယ်ငါရဲ့အာလူစားသူများပချီကားတွေကမျက်လုံးတွေအလိုလျောက်ပျောက်ဆုံးသွားတယ်ငါလဲလိုက်ရှာနေရပဲအခုထိတော့မတွေ့သေးဘူးအဲ့ဒီလိုကျွန်တော်တို့စကားပြောနေကြတော့မှညာကောင်းခင်မှာမိုးရိပ်လေရိပ်တွေတက်ဝင်လာကြတယ်လေနေကျန်းတွေကလည်းတစ်ပင်တွေကိုတောင်ပန်နဲ့တစ်ဖြန်းဖြန်းရိုက်ကြတယ် တကိုးရှင်တယောက်ကသူ့လက်ချောင်းတွေကိုကောင်းငင်စီဆက်မြောက်ပြီးမိုးချိုးတွေတပွင့်စင်းပြစ်ဖောက်နေတယ်။နောက်တော့လဲဘန်ကိုးဟာမိုးတွေလေတွေကြားထဲမှာပဲပချီကားကိုပိုက်ပြီးခေါင်းငိုက်ဆိုင်နဲ့ပြန်သွားပါတယ်။ရောက်ဆုံးနေတဲ့မျက်လုံးတွေကူရှာပေးဖို့ပြောသွားလေရဲ့။ညီငွေးစရာကောင်းတဲ့ညနေခင်းဟာမိကိုးကောင်းတိုင်တွေရဲ့အပုံငွေတွေနဲ့ပဲထိုင်းမှိုင်းချောက်သွင်းနေတယ်။ ကျွန်တော်စည်းလာတဲ့ဘတ်စကောက်အူကြီးကလည်းချိုင်းခွက်များတဲ့ကတ်တရာလမ်းပေါ်မှာဘိန်းတက်ထားတဲ့လိတ်ကြီးတစ်ကောင်ကိုတွားတွားနေတယ်။လမ်းမီးတစ်ပင်တွေကမော်တော်မတ်တန်နဲ့လူတွေနဲ့ခွေးလေခွေးလွင့်နေဟာတနေရာကတနေရာကိုတုတ်တီးတုတ်ပြတွားနေကြတယ်။အားမရှိတဲ့နေရောင်တွေကလည်းမြေပေါ်မှာကြောင်စီစီနဲ့ဆုံးပေနေကြရဲ့ ဘတ်စကောက်အူကြီးပေါ်မှာပဲကျွန်တော်ငေးမောလိုက်ပါနေတယ်။
ချုပ်ခရီးတဲတွေကစကားတီးတူပြောနေကြတယ်။ခရီးတဲများစုကတော့တယောက်ကိုတယောက်စိတ်ဝင်စားကြပါဘူး။မှတ်တိုင်တွေတစ်ခုပြီးတစ်ခုဖြတ်လာတယ်။လူတွေကတက်လိုက်ကြ၊ဆင်းလိုက်ကြ။ဖက်စကားကြီးတဲ့ကိုကိုကိုလွှဲဝင်ကြ။ငှက်တွေကောင်းဝှက်အိတ်တလူ။အပေါ်ကလက်ကင်တန်းကိုခိုးပြီးမတ်တက်ကြီးတွေလဲလဲအင်းငိုင်နေကြ။ကျွန်တော်ကအတက်ဆင်းပေါက်ရဲ့အနီးဆုံးထိုင်ခုံမှာထိုင်နေတယ်။ဘတ်စကားပေါ်တက်လက်ဆန်ရှိသေးတဲ့အဖိုးတို့တယောက်ဟာကံအောင်လျော်စွာကျွန်တော်နှစ်ဘေးမှာနေရာရသွားပါတယ်။ကျွန်တော်သူ့ကိုဂရုမစိုက်မိပါဘူး။ဒါပေမဲ့သူကကျွန်တော်ကိုခက်တက်တက်ခေါ်တယ်။လူလေး။ကျွန်တော်လှည့်ကြည့်တော့သူ့မျက်နှာကအေးအေးချမ်းချမ်းပြုံးနေတယ်။သူသွားချင်တဲ့နေရာကိုဘယ်မှတ်တိုင်မှာဆင်းရမလဲဆိုရရဲ့အဲ့ဒီအတွက်ကားကဘလောက်ပေးရမလဲဆိုရရဲ့ကိုမေးတာပါကျွန်တော်ပြောပြလိုက်တဲ့အခါသူကခေါင်းညိတ်ရင်းဘတ်စကားခအတွက်နှိုက်ယူတယ်အဲ့ဒီမှာသူ့ကိုကျွန်တော်တတိထားမိစရာဖြစ်သွားတယ်အဖိုးကဘတ်စကားစီးနေကြလူမဟုတ်ဘူးသူကဘတ်စကားစီးစရာမလိုတဲ့လူရန်စားတဲ့ကဆိုတာသူ့ပုံမှန်တဲ့ံကိုကြည့်ပြီးရိပ်မိနားလေရပါတယ်သူ့ဝိတ်ထဲမှာလည်းငွေအတော်များများပါလာတယ်။ဒါကိုကျွန်တော်အပါဝင်ဘေးကခီးတဲ့တွေအားလုံးမြင်လိုက်တယ်။အဖိုးကစပယ်ယာကိုကားကပေးတယ်။သူ့မျက်နှာကကြည်လင်ငြိမ်းချမ်းနေပြီးသူ့ရဲ့ပြောဆိုလှုပ်ရှားမှုတွေကလည်းနူးညံ့သိမ်မွေ့တယ်။ဒါပေမဲ့ကျွန်တော်တို့တော့ဘာမှစိတ်ဝင်စားစရာမကောင်း။အဲဒါကြောင့်ဘေးပတ်ဝန်းကျင်ကိုပဲပတင်းပေါက်ကတဆင့်ကြည်ရင်ငေးရင်အဖိုးကိုကျွန်တော်ပြန်လဲမေ့လျော့သွားတယ်။အင်းလိုနေရင်ကကားအတွင်းဘက်ကိုတစ်ချက်ငယ်ဆောင်ကြည့်မိတဲ့အခါကျွန်တော်မျက်မှောင်ကျုပ်မိသွားတယ်။ခီးတယ်ယူကြမှာတူးခွေးရောက်ရှိနေတဲ့စပယ်ယာကိုအဖိုးကပတ်စံထပ်ပေးနေတာတွေးလိုက်လို့ပါပဲ။ပထမတော့ကျွန်တော်ကြောင်သွားသေးတယ်။နောက်တော့လည်းသူမူလားမတိုင်မှမဆင်းတော့ပဲရှေ့ကိုဆက်သွားမလို့ကားကထပ်ပေးရဖြစ်မှာပေါ့လို့စဉ်းစားမိရဲ့။အဲ့ဒီလိုနဲ့ဘတ်စကားအိုကြီးဟာကျွန်တော်အတွက်တော့အတော်တန်ခီးပေါက်ရောက်လာခဲ့ပါပြီ။တပေယာကယင်းစည်းကားတွေပေးကြဖို့အော်ဟစ်ပြောဆိုရင်ကျွန်တော်တို့အနာကိုရောက်လာပြန်တယ်။ကျွန်တော်ပြင်းပြင်းရိပ်ရိပ်တန်းဝင်နေလိုက်စင်မှာပဲ။အဖိုးကစပေယာကိုပိုက်ဆံထပ်ပေးပြန်တယ်။ဟမ်?မဟုတ်တော့ဘူးလို့စိတ်ထဲမှာထင်လိုက်တယ်။မျက်လုံးတွေကလည်းကျဲသွားတယ်။ဘလို့ဖြစ်နေရတာလဲ။ဒီချိန်မှာကားစပေယာကလည်းကျွန်တော်လိုပဲအံ့ဩသွားတယ်။အဖိုးကပထမအခောက်ပေးတာကိုသူမမှတ်မိပေမဲ့ဒုတိယတစ်ခောက်ပေးတာကမှတ်မိထားတယ်။အဲ့ဒါကြောင့်သူကအဖိုးကိုပေးတဲ့ပတ်စံကိုလက်နဲ့ပြန်တွန်းပြောတယ်အဖိုးခုနပေးပြီလေအဖိုးမိနေပြီထင်တယ်အဖိုးကားကပေးပြီသားပါဩအင်းအဖိုးကရေရေမောမောကလေးနဲ့သူ့ပတ်စံကိုပြန်ယူတယ်ကားပေါ်ခီးတဲ့တွေအားလုံးလိုလိုကသူ့ကိုတတိထားမိသွားကြပြန်တယ်အားလုံးကသူ့ကိုစူးစမ်းတယ်လို့ကြည့်နေကြတယ်အဖိုးကကျွန်တော်ကိုလှည့်ပြောတယ်ဒီနေ့ကအဖိုးဘွားရဲ့အထိမ့်မဲ့နေ့တနေ့ကွ့ဟုတ်ကဲ့ဒီနေ့မှာအဖိုးကကုသိုလ်ယူခြင်းလို့ဟုတ်ကဲ့အဲ့ဒါကြောင့်လည်းဘေးမှာငွေလာတောင်းလို့ရှိရင်ဘယ်သူ့ကိုမဆိုပေးမယ်ဒီနေ့မှာတော့ဒါနတန်တန်ပြုတ်မယ်လို့အဋိဌာန်တာကားကပေးပြီးတော့မေးလို့မဟုတ်ပါဘူးကို့အဋိဌာန်ရဘေးမှာသူလာတောင်းနေလို့ပေးတာကွ့ဟွန်းအဖိုးရဲ့စကားကိုတစ်ချက်ချင်းခေါင်းငိတ်ပြနားထောင်နေရင်ကျွန်တော်စိတ်အာရုံထဲမှာတစုံတရာကိုရိုးရိုးရိပ်ရိပ်ခံစားလာရတယ်။ဒါနဲ့ကားလေးကတခြားလူတွေစီခေါင်းမောကြည့်လိုက်တယ်။အိုးကျွန်တော်ရင်ထဲမှာဒိန်းကနေဖြစ်သွားတယ်။ဟေးဘန်ကိုကြီးဘန်ကိုဘန်ကိုကြီးဘန်ကိုကျွန်တော်နှလုံးသွေးအဆက်ဆက်တို့ကဘန်ကိုကိုတန်ပြိုင်အော်ခေါ်နေတယ်။ဘန်ကိုကြီးလာဒီမှာတွေ့ပြီခမည်းရဲ့ပျောက်ဆုံးနေတဲ့မျက်လုံးတွေကိုကျွန်တော်ပြန်ရှာတွေ့ခဲ့ပြီအဲ့ဒီမျက်လုံးတွေကလူတချို့စီမှာရောက်နေတယ်အဲ့ဒီလူတွေဒီမှာရှိတယ်ခုရှိတယ်အဲ့ဒီလမ်းကြအဲ့ဒီလမ်းကြသူတို့အာလူခောက်သွားကြလေရဲ့ဒါယာမင်းဝေအာလူခောက်သူမြာ